ARIMI ดาเปียนอีบีเอกะตมัตถาเรอสินทะ ဒေတာကန်တူက၅ဖန်သမားတွေဟာအရင်ကမီယိုဖလာနီနဲ့၅ဖန်ကြပေမဲ့နောက်ပိုင်းမှာနိုင်လွန်ပိုင်းကြားပိုင်စိတ်တွေနဲ့ဖန်လာကြတယ်လို့ပြောပါတယ်။လျှက်စစ်တိုက်၅ဖန်လာလဲရှိပြီးအခုအခါငကြောင်းငါးတွေလုံးဝမရှိတော့ဘူးလို့ပြောပြခဲ့ပါတယ်။